ပြည်ပမှာ14နှစ်ကျော်ကြာနေထိုင်ခဲ့ပြီးနောက်နိုင်ငံကျော်အဆိုတော်မမအေးတယောက်မြန်မာနိုင်ငံကိုဒီဇင်ဘာ9ရက်နေ့မှာပြန်ရောက်လာခဲ့ပါတယ်။အမေရိကန်ပြည်ထောင်စုအင်ဒီယားနာပြည်နယ်မှာအခြေချနေထိုင်နေတဲ့အဆိုတော်မမအေးကိုရန်ကုန်မြို့မင်္ဂလာတုံလေးစိတ်မှာမိသားစုဝင်တွေနဲ့အဆိုတော်ထားမောင်မောင်ကြီးတမ်းမျက်စိုးရန်ပိုင်စိုးစတဲ့အမှုပညာလုပ်ဖော်ကိုင်ဘက်တွေကကြိုဆိုဖို့ဆောင်ဆိုင်နေခဲ့ပါတယ်။14နှစ်ကျော်ပြီပေါ့နော်ဒါဟိုဟာလေ98ကနေပြီးတော့သွားတာပေါ့98ဆိုတော့14နှစ်ကျော်သွားပြီပေါ့နော်ဒီနေ့ကတော့ဘယ်လိုပြောမလဲအရင်ဆုံးမယမ်းချံပွဲရှိတယ်သူတို့တကယ်ချင်းတွေအဲ့လိုဆေးကြော်ပွဲပေါ့နော်ဆရာကြော်ပွဲရှိတယ်နောက်ပကံမှာသွားမှာပေါ့နော်ပကံသွားပြီးတော့တရားဝင်မယ်ပေါ့အဲ့ဒါတော့ဇရက်ကလေးရေချချပွဲပေါ့နော်အဲ့အဲ့ဒါမျိုးသွားကြမှာလေနောက်ပြန်လာရဲ့ကာမှာဒီပွဲလို့ကိုယ်တချင်တိုက်မှုတွေပဲရှိရပေါ့နော်ကဲနောက်ပိုင်းမှာလည်းရှိမှာပါသူဆက်ပြီးတော့လေတေချာမှပြောရပို့ကောင်းတာပေါ့နော်ကဲကျမရဲ့ကောင်းပါတယ်ဒါပေမဲ့ဟိုလေမေမေကကိုကမတွေ့တာလဲကြာတော့ဟိုဘလောက်သူ့အခြေအနေရှိရဲဆိုတာလေဟိုတွေ့မှသိရမှာပဲလေလေလေဝါးမတဲမတဲတာလဲအစပေါ့နော်မပါမတဲဘူးလဲအဲ့ဒါကိုတော်တော်လေးကိုပြန်လေ့လာအောင်ပါမေမေကိုလေဟုတ်ကဲ့တွေ့မယ်ဆိုတော့အဲတွေ့တော့တွေ့ကြမှာပေါ့နော်ဘယ်လိုလူလာမလဲတော့ဒီနေ့မသိဘူးမျိုးစုံပဲပေါ့ရှင်ဟုတ်ကဲ့ဟုတ်ကဲ့BBC မြန်မာပိုင်းရေဒီယိုကနေပြောပြစရာတွေတပုံကြီးကြံသေးတဲ့အပတ်စဉ်အစီအစဉ်ကနေဂီတနဲ့ဘဝဖြတ်သန်းမှုတွေအကြောင်းတင်ဆက်နေတဲ့အဆိုတော်မမအေးဟာ1998မှာအင်္ဂလန်နိုင်ငံကိုဘာသာရေးနဲ့အမှုပညာအလုပ်တွေအတွက်ထွက်ခွာခဲ့ပါတယ်။စစ်အစိုးရကအဆိုတော်မမအေးကိုပြည်ဝင်ခွင့်ပိတ်ခဲ့ပြီးမြန်မာနိုင်ငံအတွင်သူ့ရဲ့အမှုပညာလုပ်ငန်းတွေကိုလည်းပိတ်ပင်ခဲ့ပါတယ်။အဲ့ဒါနဲ့အမေရိကန်ပြည်ထောင်စုကိုပြောင်းရွှေ့နေထိုင်ခဲ့ရတဲ့နိုင်ငံကျော်အဆိုတော်မမအေးဟာပြည်ပမှာ14နှစ်ကျော်ကြာနေထိုင်ခဲ့ပြီးအစိုးရတစ်လက်ထက်မှာပြည်တော်ပြန်လာဖို့ဖိတ်ခေါ်ခဲ့ပါတယ်။နှလုံးအားနည်းတဲ့ဝေဒနာကြောင့်စေကုသမှုခံယူနေရတဲ့မမအေးဟာဒီနှစ်ကုန်လောက်အမိမြေကိုပြန်လာမယ်လို့ပြောဆိုခဲ့ပြီးသူ့ကိုချစ်မြတ်နိုးကြသူတွေကဝမ်းပန်းတသာနဲ့နှွေးနှွေးထွေးထွေးကြိုဆိုခဲ့ကြပါတယ်။